ဂျမန်ဘောလုံးလောကအတွင်းဂုံသိက္ခာကြီးမားတဲ့ထူးချွန်ဆုလို့သတ်မှတ်ခံထားရတဲ့2019ခုနှစ်အတွက်တစ်နှစ်တာအကောင်းဆုံးဘောလုံးသမားဆုနဲ့အကောင်းဆုံးနည်းပြဆုတွေကိုဒေါ့မွန်တိုက်စစ်မှုမာကိုရိုက်စ်နဲ့လီဗာပူးနည်းပြရာဂန်ကလော့ပ်တို့ရရှိခဲ့ပါတယ်။တစ်နှစ်တာအကောင်းဆုံးဘောလုံးသမားဆုကို1960ခုနှစ်ကစတင်ချီးမြှင့်ခဲ့တာဖြစ်ပြီးဂျာမနီနိုင်ငံမှာကစားနေတဲ့ဘောလုံးသမားတွေနဲ့ပြည်ပကိုတွားရောက်ကစားနေတဲ့ဂျာမန်ကစားသမားတွေကအကောင်းဆုံးကစားသမားကိုရွေးချယ်ချီးမြှင့်တာဖြစ်ပါတယ်။ရွေးချယ်မှုကိုဂျာမန်အားကစားဂျာနယ်လစ်များအစည်းအရုံးအောက်မှာရှိတဲ့ဂျာမန်ဘောလုံးဂျာနယ်လစ်တွေကဆန္ဒမဲစနစ်နဲ့ရွေးချယ်တာဖြစ်ပါတယ်။အကောင်းဆုံးနည်းပြဆုကိုလည်းအဆိုပါစီးမြှင့်အတိုင်းဂျာမနီနိုင်ငံမှာဆောင်ရွက်နေတဲ့နည်းပြတွေနဲ့ပြည်ပကိုရောက်ရှိနေတဲ့ဂျာမန်နည်းပြတွေကရွေးချယ်ချီးမြှင့်တာဖြစ်ပါတယ်။အကောင်းဆုံးနည်းပြဆုကတော့2002ခုနှစ်မှသာစတင်ချီးမြှင့်ခဲ့တာဖြစ်ပြီးဂျာမန်လူမျိုးမဟုတ်တဲ့နည်းပြအနေနဲ့ဘန်ဟားတဦးသာရရှိခဲ့ပူတယ်လို့သိရပါတယ်။ရာဂန်ကလော့ပ်ဟာဒီဆုကို3ချိန်မြောက်ရရှိတာဖြစ်ပြီးအကောင်းဆုံးဆုအများဆုံးရရှိတဲ့နည်းပြအဖြစ်ဦးဆောင်နေတဲ့ဖိလစ်မာကတ်ကိုလိုက်မိခဲ့တာဖြစ်တဲ့အပြင်ပြည်ပရောက်နည်းပြတွေကဒီဆုကိုပထမဆုံးရယူနိုင်သူအဖြစ်လဲမှတ်တမ်းဝင်ခဲ့ပါတယ်။မာကိုရိုက်စ်ဟာလည်းတနစ်တာအကောင်းဆုံးကစားသမားအဖြစ်ဒုတိယအကြိမ်ရွေးချယ်ခံရတာဖြစ်ပါတယ်။ဒီဆုကိုတော့ဂျာမန်ကစားသမားမဟုတ်သူတွေက5ဦးရရှိခဲ့ပူပြီးရီဗာရီ၊ရော့ဘန်ဒီဘရိုင်းနာတို့ပါဝင်ခဲ့ပါတယ်။2012နောက်ပိုင်းအကောင်းဆုံးဘောလုံးသမားဆုကိုပြန်လည်ရယူနိုင်ခဲ့တဲ့အတွက်မာကိုရိုက်စ်ကလွန်ခဲ့တဲ့9နှစ်ကထက်ပိုပြီးကျေနပ်ပါတယ်။ဒဏ်ရာပြဿနာတွေကလည်းရုံထွက်ခဲ့ပြီးမှပြန်ရတဲ့ဆုဖြစ်တာကြောင့်လည်းခုံယူမိပါတယ်လို့ပြောကြားခဲ့ပါတယ်။ရာဂန်ကလော့ပ်ကတော့ဒီဆုကိုကျွန်တော်အသင်းရောကျွန်တော်ရဲ့နည်းပြအဖွဲ့ရောပိုင်ဆိုင်ပါတယ်။ဒါဟာအားလုံးရဲ့အောင်ပွဲပါလို့ဆိုခဲ့ပါတယ်။